Infinix Note 30ပါ RAM 8256 GB ကို9သိန်းနဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ် G99 နဲ့ official ဝင်တဲ့အလုံးလေးမှာ all round အမိုက်ဆုံးဈေးတန်ဆုံးဖုန်းတစ်လုံးလို့ပြောလို့ရပါတယ်ကဲကျွန်တော်တို့ဖောက်ကြည့်ရအောင်ပါG99 နဲ့လာတဲ့ဖုန်းတွေထဲမှာ45 watt fast charge ရတဲ့ဖုန်းလို့ပြောလို့ရမယ်။နောက် speaker ဘိုင်းအတွက်ဆိုရင်လည်း Infinix ဖုန်းတွေထဲမှာဒါ sound by JBL နဲ့တွဲတဲ့ speaker ပါတယ်ပေါ့ဗျာ။အတန်ထွက်ကတော့ကျွန်တော်နားထောင်မှသိမယ်။ဒီမဲ့လည်းကျွန်တော်ရေးပြထားပါတယ်။ sound by JBL ဒီမဲ့တော့ကျွန်တော်တို့သူ့ပါတဲ့ spec တွေကိုရေးပြထားပါတယ်။အဓိကကတော့ G99 ရတဲ့ company ဖုန်းတွေထဲမှာ45 watt fast charge ရတယ်ဆိုတာဒီကောင်အများဆုံးလို့ပြောလို့ရတယ် speaker လည်း JBL နဲ့လာတယ်နောက် 6.78 Full HD Plus resolution 120Hz refresh rate နဲ့ကျွန်တော်တို့ကြည့်လို့ရမယ်ပေါ့နော် IPS LCD ဖြစ်တာလွဲပြီးတော့နောက်64 megapixel travel camera ပါမယ် RAM 8GB ပါအောင်မှ memory extension 8GB ရတော့ RAM 16GB အနေနဲ့သုံးလို့ရမယ် 256GB ဆိုတော့ share ပဲပေါ့ဒါကတော့ကျွန်တော်တို့ Go ပေါ့နော်ခဏလေးဘာတွေထပ်ပါအောင်ကြည့်အောင် Infinix Note 30လေးက Mobile Legends နဲ့ collaborate လုပ်ထားတဲ့ဖြစ်တဲ့အတွက်ဒီမဲ့လေးကျွန်တော်တို့ကုတ်ပါသေးရပေါ့နော်ဒီကုတ်လေးကိုထည့်ပြီးတော့ return ကုတ်မှာကျွန်တော်သွားထည့်ပြီးတော့ဘာတွေ gift way ရမလို့ကြည့်ကြည့်ပါခါလေးကောင်းတာရှိပါတယ်เนาะကျွန်တော်မှန်မကွဲအပြည့်လေးလေးတစ်ခါလေးသူ့ရဲ့ box ထဲမှာထည့်ပေးထားတာတွေ့ရပါတယ်ဆီလီကွန်အပြော့ 0.9 လောက်ရှိတဲ့ဆီလီကွန်အပြော့လေးပါမယ်45 watt charging က type C ဂျိုးလေးပါပါမယ် Infinix Hot 30လေးရဲ့ back cover ဒါနာပါဒါကတော့ကျွန်တော်တို့ Sunset Gold လို့ခေါ်တာပေါ့နော်ဒီတစ်မျိုးပဲကျွန်တော်တို့ leather texture design နဲ့လာတယ်ကင်မရာအနေနဲ့ကကျွန်တော်64 megapixel main camera ပါမယ်2 megapixel depth sensor ပါနေကြ QVGA sensor တခုဆိုတော့ travel camera separate နဲ့လာမယ်ဒီမှာတော့ကျွန်တော် flash mili ပါမယ်ပေါ့နောက်က back cover တော့လုံးဝကျွန်တော်ဒီတိုင်းကင်လေးရတယ်ဟိုချွေးစည်းတို့လက်ရတို့ထင်းတဲ့အနေထားမှာတော့မရှိဘူး frame ကတော့ထုံးစံတိုင်း plastic frame ပဲပေါ့နော်ဒီဈေးဝန်းကျင်ဖုန်းတွေမှာတွေ့ရတဲ့အတိုင်းပြောင်းလဲသွားတဲ့ design အနေထားကတော့လုံးဝကျွန်တော်တို့flat frame flat design ပေါ့နော်ကျွန်တော်တို့နောက်က flat cover လုံးဝ flat frame အထူကတော့ 8.6 mm ရှိတယ်ဒီကောင်ရဲ့ကင်မရာဘက်ကကျွန်တော်တို့ဒီမဲ့ထွက်တယ်လို့မခံစားဘူးပေါ့ကျွန်တော်တို့ဒီအပေါ်မှာတော့ sound by JBL ရဲ့ logo လေးပါတာတွေ့ရတယ်အဲ့တော့ဒီမှာ speaker တစ်လုံးပေါ့ဒီဘက်ဘေးမှာတော့ကျွန်တော်တို့ volume up down power button မှာပဲကျွန်တော်တို့ fingerprint လေးထည့်ပေးထားတာတွေ့ရပါတယ်အောက်ဖက်ချက်မှာကျွန်တော် speaker တစ်လုံးပါမယ်နောက်ဒီမှာ type C ပါမယ် mic ပါမယ် 3.5 mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ sync slot လေးထည့်ပေးထားပါတယ်ဖုန်းကတော့တော်တော်ကိုလှတဲ့အနေထားမှာရှိပါတယ်လုံးဝ design ပြင်ပေါ့ဒါပေမဲ့တချို့ကျတော့လေဒီအရောင်ကိုဟိုကြိုက်ချင်မှကြိုက်လိမ့်မယ်ပေါ့နော် orange back ကိုသွားတဲ့အရောင်ဆိုတော့သူ့ leather design ကနည်းနည်းလေးပြင်းနေပေါ့နော်အရောင်ပြင်းတယ်လို့ပြောတာဗာပြင်းနေဆိုတာနောက်ကတော့လုံးဝကျွန်တော်တို့ဒါဒီတိုင်းကင်လဲတော်တော်လှတဲ့အနေထားမှာရှိတယ်အဲ့တော့ရှေ့ဘက်မှာတော့ကျွန်တော်16 megapixel selfie camera ပါမယ် screen size က 6.78 inch IPS LCD နဲ့ပဲလာတယ်ပေါ့ဒါပေမဲ့ 120Hz refresh rate တော့ support ပေးတယ် sync slot လေးကိုကျွန်တော်တို့ဖွင့်ကြည့်အောင်ပါ sync card ကတော့ကျွန်တော် 3 card slot ပေါ့နော် memory card ကော sync card 2 card ကောပြိုင်တူထည့်သွင်းအသုံးပြုနိုင်ပါတယ်အဲ့ဒါတော့အဆင်ပြေပါတယ်အဲ့တော့ကျွန်တော်တို့ဆက်လက်လေးလုပ်လိုက်အောင်ပါကျွန်တော်တို့ဒါကတော့ Infinix Note 30လေးကိုရင်တွေ့ရမယ့်အနေထားပေါ့ global version ဖြစ်တာနဲ့ညီရတော့ကျွန်တော်တို့ထုံးစံတိုင်း Google service ပါညာအားလုံးပါတယ်အမငယ်ကလည်းဒါ Infinix မြန်မာရဲ့ 1 year warranty ပါမယ် brightness ကတော့မစိုးဘူးပြဘာလို့ဆိုတာ3ပုံတစ်ပုံလောက်ပဲရှိတဲ့အနေထားမှာဆိုတော့brightness တော်တော်လင်းတဲ့ထဲမှာတော့ပါတယ်လို့ပြောလို့ရတယ် refresh rate မှာဆိုရင်အဲ့ဒါတော့မိုက်တယ်ဗျဒီကောင်လေးကပါလာပြီဟိဆိုရင် refresh rate ကိုဟိုဆိုကြပါစို့ဗျာဆိုကြပါစို့ 120Hz ပါလာရင် 120Hz to 60Hz မဟုတ်ဘူးဂျားထဲမှာ 90Hz လေးလည်းထားလို့ရသေးတယ်ပေါ့နော်အဲ့လိုလုပ်ပြီးထားတာတော့ပို့ပြီးတော့ကျွန်တော်ကတော့သဘောကျတယ်အဲ့တော့ auto switch ထားရင်တော့လိုအပ်တယ်လို့ချိန်ကြည့်ပေးမှာပေါ့နော်ကိုယ့်ရဲ့ gain ဆော့တာပဲဖြစ်ဖြစ်ကင်မရာလေးရောက်တော့တာဖြစ်ဖြစ်ဗီဒီယိုကြည့်နေတာပဲဖြစ်ဖြစ် तू ကဘလောက်ဆိုချိန်ကြည့်ပေးမယ်ဒါမှမဟုတ်ကိုကမရဘူးအမုံ 120Hz ထားခြင်းနဲ့ဟဲ့ဆိုလဲ 120Hz ထားပြီးတော့ကျွန်တော်တို့ screen refresh rate ကိုသုံးလို့ရတယ်နောက်တစ်ခုအနေနဲ့သူ့ရဲ့အားသာချက်တွေကနောက်တစ်ခုကတော့ဒါ Infinix ဖုန်းတွေကထုံးစံတိုင်းဒီကျွန်တော်တို့ call recording ကအတန်ဖန်နေပါသည်လို့မအော်ဘဲနဲ့အသုံးပြုလို့ရတယ် Infinix Note 30 Android version 30နဲ့လာတယ် G99 SoC 60 megapixel selfie camera 64 megapixel traffic camera 8GB RAM နောက် extension 8GB ရတော့ 16GB နဲ့သုံးလို့ရမယ် 256GB battery 5000 mAh screen က Full HD Plus နဲ့ကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ် Android version 30ကိုစမ်းကျင်တဲ့လူတွေဒီပဲလေနော်13ဆိုပြီးတော့ပေါ်ပါတယ်ကျွန်တော် memory ကို virtual RAM 8GB ထားသုံးခြင်းတဲ့သူတွေက special function တွေကိုသွားပြီးတော့ဒီ memory fusion ဆိုတာရှိပါတယ်အဲ့မှာကျွန်တော်တို့က
5GB RAM 8GB ထပ်တိုးလို့ရပါတယ်လာချင်းကတော့8+5GB အနေထားနဲ့လာတယ်ပေါ့နော်ကျွန်တော် game မှုလည်းပါတယ်ပေါ့နော်ပုံမှန်ပါနေကြဒါ game assistant ဘာညာဒီ Infinix ဖုန်းတွေမှာလည်းပါပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ bypass charging ဆိုတဲ့နည်းပညာလေးကပို့ပြီးတော့စိတ်ဝင်စားစရာကောင်းတယ်ဘာလို့လဲဆိုတော့ဒီကျွန်တော် bypass charging ကိုဖွင့်ထားမယ်ဟေးဆိုရင်ကပုံမှန်ပြကျွန်တော်တို့ဒီဖုန်းအားနေနေတဲ့ 30% လောက်ရောက်သွားတယ် 50% လောက်မှ charging သွင်းနေရင်လည်းသုံးတဲ့အခါမှာအားသွင်းပြီးတော့သုံးရင်ဖုန်းကအရန်ပူတယ်အဲ့လိုအနေထားမှာဒီ bypass charging လေးကိုသာကျွန်တော်တို့က on ပြီးတော့ဖွင့်သုံးလိုက်တဲ့ဟေးဆိုရင်ဖုန်းရဲ့ power supply ကို direct ကျွေးပြီးတော့ battery ကိုအားမသွင်းတော့ဘဲနဲ့ဖုန်းဒီ circuit board ကို direct အားပေးထားတာဖြစ်တဲ့အတွက်ပုံမှန်ထက်အပူကိုတတ်တာသေးတယ်ပေါ့အဲ့ bypass charging လေးသုံးရင်တေချာပြန်ပြပေးရရင်ဒီ special function တွေက game မှုထဲမှာကျွန်တော်တို့ဒီမှာ bypass charging ဆိုတာလေးရှိပါတယ်အဲ့ကဝင်ပြီးတော့ကျွန်တော်တို့ on ထားလို့ရပါတယ်ဒီမဲ့ကျွန်တော်တို့ဒါဘယ်လောက် percent ကြရင်ကျွန်တော်တို့လှုပ်ချင်တော့ charging power ဘယ်လောက်မှာဆိုရင်ထားချင်တော့ဘာညာကိုကျွန်တော်ဒီမှာစိတ်ကြရွေးလို့ရပါတယ်ပေါ့နော်အဲ့တော့ကျွန်တော်ပါတဲ့ကင်မရာလေးတစ်ချက်ကြည့်အောင် Infinix i10 ဒီ Techno ရဲ့ထုံးစံတိုင်းအောက်ကနေဒီအပေါ်ဆွဲလိုက်ရင်တော့ပါတဲ့ကင်မရာ feature တွေအကုန်တွေ့ရတယ်ပေါ့ဒါကျွန်တော် film ပါမယ် video ပါမယ် AI cam ပါမယ် beauty portrait super night AR short video pro move slow motion dual video panorama document တိုင်းလေးsky shot ဆိုတာဒါကျွန်တော်တို့ဒါ Techno အခု Camon 20 Pro မှာလည်းပါလာတဲ့အတူတူပဲပေါ့နော်ဒီ sky shot ဆိုတာကဒီနောက်ခံ background မှာကောင်းကင်ရှိရဟိဆိုကောင်းကင်ကိုစိတ်ကြိုက်အနေထားပြောင်းရိုက်လို့ရတာတွေပေါ့နော်ဒါ sky shot ပေါ့ကင်မရာကတော့ကျွန်တော်နည်းနည်းလေးဒီမှာအကျန်းတော့စမ်းကြည့်လိုက်မယ်ပေါ့နော်နမူနာကြည့်လို့ရအောင်ထုံးစံတိုင်းကျွန်တော်တို့တိုလီမုတ်ဆာလေးရိုက်ထားတာလေးထည့်ပေးလိုက်တယ်ကာလာကတော့ saturated ဖြစ်တဲ့ဘက်ကိုသွားတယ်ပေါ့နော်ဆိုတောက်တောက်ဖြစ်တဲ့ဘက်ကိုသွားတယ်ရိုက်ကြည့်ထားတဲ့ 16 megapixel selfie portrait တွေရောဒါ main camera portrait တွေရောကအဆင်ပြေတယ်ပေါ့ဗျာNote series လေးဖြစ်သွားတယ် Hot 13 တက်လေအများကြီးကင်မရာပိုင်းမှာပို့ပြီးတော့အဆင်ပြေတာကိုတွေ့ရပါတယ်အဲ့တော့အပြင်မှာရရင်လည်းဒီတက်ကောင်းတဲ့ပုံကြီးဒီရနိုင်တယ်တစ်ချက်ရှိတာတော့ OIS မပါတာဖြစ်တဲ့အတွက်တော့ဟိုလက်ကိုငြိမ်ငြိမ်လေးထားရိုက်ပေါ့နော်အဲ့ဒါဆိုရင်အားလုံး okay ပါတယ်တော့ fingerprint လေးရလေတက်တက်လက်လက်နဲ့အလုပ်လုပ်ပါတယ်ကဲအဲ့တော့ထုံးစံတိုင်းအတန်လေးစနားထောင်ကြည့်အောင်ဒီမှာတော့စောင်းပိုင် GB ရီးပါလာတယ်ပေါ့ဗျာတကယ်မိုက်လားကဲနားထောင်ကြည့်အောင်ပါspeaker တော့နှလုံးပေါ့နော်ဒီဂျူပဲပေါ့ဒီဘက်တစ်လုံးဒီဘက်တစ်လုံးပေါ့နော်ကဲဒါကတော့သူ့ရဲ့အတန်ပေါ့ဗျာအရင်နားထောင်နေဘူးကြ Infinix speaker တွေထက်တော့ပိုကောင်းလာတာတော့မှန်တယ်ပေါ့နော်တော်တော်တော့အရင်ကျွန်တော်တို့အရင် version တွေထက်တော့သူ့ရဲ့အတန်ပိုပြီးတော့ကောင်းလာတယ်ရုပ်ထွက် quality အနေထားလဲကျွန်တော်တို့နည်းနည်းလေးကြည့်လိုက်ရအောင်ပါကျွန်တော်ဒါကတော့ Infinix Note 30 လေးမှာမြင်တွေ့ရမယ့်သူ့ရဲ့ IPS LCD Full HD Plus resolution လေးရဲ့ရုပ်ထွက် color အနေထားလေးပါရတဲ့ကျွန်တော်တို့ဟို resolution ကတော့ဟိုဘာပြော Full HD Plus ဖြစ်တာနဲ့အညီရုပ်ထွက်ကတော့ကြီးကြီးလင်းလင်းပြပြပြသားတော့ကြည့်လို့ရတယ်ရတဲ့ color အရေးသွေးအနေနဲ့ရလဲဒီသေးဝင်းကျင် IPS LCD ထဲမှာအဆင်ပြေတဲ့အထဲမှာကောင်းတဲ့အထဲမှာပါတယ်လို့ပြောလို့ရတယ်ကျွန်တော်တို့အရင်တော့ဟိုကြည့်ဘူးတဲ့ Note 10 Infinix Note 10 Pro ဘာလို့လို့အရင် color ကြီးဖွေးဖွေးကြီး
အနီဖွေးဖွေးဝါဖွေးဖွေးရုပ်ပဲမသွားဘူးရှိသင်းရှိလိုက်တဲ့ color saturation တွေက Note 13 display မှာရှိတာကိုတွေ့ရတယ်ပေါ့ဗျာ AMOLED လောက်အရာမဆိုးတာလွဲပြီးတော့တော်တော်အဆင်ပြေပါတယ် โอเคပါဒါကတော့ကျွန်တော်တို့ Infinix Note 13 လေးရဲ့ရုပ်ထွက်အနေထားပါဒါသူ့ရဲ့ Infinix Note series ထဲမှာတော်တော်အဆင်ပြေတဲ့ထဲမှာပါတဲ့ LCD တစ်ခုဖြစ်ပါတယ်ပေါ့အဲ့တော့နောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ဒါ Mobile Legends တို့ PUBG တို့ရဲ့ graphic setting လေးတွေဘယ်လောက်ရတော့ကြည့်အောင်ပါ Infinix Note 13 မှာတော့မိုက်သွားတာက Mobile Legends ကို Ultra လဲပွင့်နေနောက် refresh rate ကို Super ထိထားပြီးတော့လဲဆော့လို့ရတာတကယ်မိုက်တဲ့အချက်ဖြစ်ပါတယ်ဒါကျွန်တော်တို့အရင်စမ်းခဲ့တဲ့ G99 ထဲမှာ Mobile Legends ကို performance မြင့်မြင့်နဲ့ဆော့လို့ရတာဒီကောင်လို့ပြောလို့ရပါတယ်ပေါ့နော်ဒီမဲ့ကျွန်တော် Ultra အထိရတယ်ဒီစာလေးမလင်းသေးတာကျွန်တော်တို့ graphic data တွေအကုန်မဆွဲရသေးတဲ့အတွက်မလင်းသေးတာပါအဲ့တော့အဆင်ပြေတယ်ပေါ့ဗျာ Mobile Legends ဆော့မယ်ဟေ့ဆို9သိန်းဝန်းကျင်မှာဒီကောင်ကြီးက S1 ကြီးမိုက်တယ်2 lane နဲ့ဆော့ရင်အခြားဖုန်းတွေနဲ့ဆိုင်ရင် heat တက်ဖို့ရာခိုင်နှုန်းနည်းတယ်ပေါ့နော်သူက bypass charging ပါတာဖြစ်တဲ့အတွက်တော့ okay အဲ့တော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့နောက်ထပ် Mobile Legends ဆော့မဲ့သူတွေအတွက်ရွေးချယ်စရာတစ်ခုထပ်ရပြီလို့ပြောလို့ရတယ်ဒါတော့ Infinix Note 13 ရဲ့ PUBG ရမယ့် graphic setting တွေပါကျွန်တော်ပြောခဲ့သလိုပဲ Smooth Ultra ပဲဖြစ်ဖို့များပါတယ်เนาะကျွန်တော် Smooth Ultra Balance Ultra HD High ထိပဲကျွန်တော်တို့ပွင့်မှာဖြစ်ပါတယ်အဲ့တော့40 fps နဲ့ဆော့လို့ okay တဲ့သူတွေအတွက်ဆိုရင်တော့ okay နိုင်ပါတယ် gyro ကတော့ပေါ့မပေါ့ကျွန်တော်တခါတည်းဒီမှာဝင်ဆန်းပေးလိုက်ပါမယ် gyro support အဲ့တော့နောက်ဝင်တဲ့ဖုန်းတွေမှာတိတိတတ်တာ gyro G99 ဝင်တဲ့ကောင်တွေအကုန်လုံး gyro ပေါ့တယ်လို့ပြောလို့ရတယ်ကျွန်တော်တို့ဆန်းခဲ့တဲ့ Reno 8T Camo 20 Pro အခုဒီကောင်ပေါ့နော် Realme 10အခုနောက်ဆုံးဈေးသက်သာဆုံးဖြစ်တဲ့ Infinix Note 13 မှာလည်း gyro ပေါ့ပါဆော့လို့ရပါတယ်ဒါပေမဲ့အားလုံးဒီ graphic setting ကတော့40 fps ထိအမြင့်ဆုံးပဲရတယ်ပေါ့နော်smooth 40 fps ပေါ့ ultra balance ultra ထိပဲရပါတယ်အဲ့တော့ကျွန်တော်40 fps နဲ့ okay တယ် gyro ပေါ့ဆော့ချင်တယ်ဆိုဒီ G99 ပါတဲ့ဖုန်းလေးအဆင်ပြေသုံးလို့ရတယ်လို့ပြောလို့ရပါတယ်ကျွန်တော်ဒီနေ့ unboxing လုပ်ခဲ့တဲ့ Infinix Note 13 လေးရဲ့ဒါ first impression လေးနဲ့ပြောရရင် big quality အသားနာဘာညာကတော့ကျွန်တော် Infinix Note series ရဲ့ထုံးစံတိုင်းတော်တော်တက်ရဲ့နဲ့လုပ်ပေးထားတာကိုတော့တွေ့ရတယ်ဒီရွှေရောင်လေးမှာတော့ကျွန်တော် leather texture back design နဲ့ရမယ်နောက်ကတော့ဒီလက်ရမထင်ဘူးဒါပေမဲ့ဒီ camera back နေရာလေးကတော့ဒါလက်ရထင်နိုင်တယ်ပေါ့အဲ့ကိုမကင်မိရင်တော့ပြဿနာမရှိဘူးပါဝင်တဲ့ speaker တွေ display တွေကဒါ9သိန်း IPS LCD ကတော့ကုမ္ပဏီလုံးတွေမှာဘာမှအပြစ်ပြောစရာမရှိဘူးရုပ်ထွက်အနေထားတော့ဒီကျွန်တော် Infinix LCD သုံးထားတဲ့ဖုန်းတွေထဲမှာဆိုရင်တော့တော်တော်အဆင်ပြေကောင်းတယ်လို့ပြောလို့ရတယ် speaker ကလည်း
ကျွန်တော်တို့နားထောင်မှုနေကြ Infinix speaker တွေထက်တော့ပိုကောင်းလာတယ်ပေါ့ဗျာဒီဒါ JBL နဲ့ collab လုပ်ပြီးထုတ်ထားတဲ့ speaker ဆိုတော့ဗျာ sound by JBL ပါလာဆိုတော့အနေနဲ့များတိုးတက်လာတာတွေ့ရတယ်ကင်မရာပိုင်းကတော့တော်တော်အဆင်ပြေပါတယ်ရိုက်တဲ့နေရာမှာကျွန်တော်တို့ရိုက်လိုက်ရင်ပုံရိပ်လေးတွေဟာ saturate ဖြစ်တဲ့ပုံရိပ်ဆူဆူတောက်တောက်လေးကြိုက်တဲ့လူတွေအတွက်အဆင်ပြေတဲ့အနေအထားတစ်ခုမှရှိတယ်အကောင်းဆုံးအချက်လို့ပြောရရင် mobile legend ဆော့မဲ့သူတွေ9သိန်းဝန်းကျင်လောက်သုံးမယ်ဆိုတဲ့သူတွေကတော့ဒီကောင်မစိုးဘူးလို့ပြောလို့ရတယ်ဒါဆော့တော့မဆော့ကြည့်ရသေးဘူးဘယ်တော့အပူတက်နိုင်နေတော့မသိသေးဘူးဒါပေမဲ့သူ့မှာပါတဲ့ feature ကဒီကျွန်တော်တို့စမ်းခဲ့မှုတဲ့ G99 ဖုန်းတွေထဲမှာ mobile legend ဆော့မယ်ဟေးဆိုရင် graphic ကို ultra ထိရပြီးတော့ refresh rate super ထိရတာဒီကောင်ပဲရှိရပေါ့နော်ဒါကုမ္ပဏီအလုံးတွေကလည်းဖြတ်မယ် G99 SoC ထဲမှာဆိုလည်းနောက်ဒီ mobile legend fan တွေအတွက်လည်းကုတ်ပါသေးတယ်ဗျာ return ကုတ်ပါရင်ဘာများကျွန်တော်တို့ giveaway ရအောင်လည်းမသိဘူးအဲ return ကုတ်လေးထည့်ပြီးတော့လည်းသုံးလို့ရတယ်နောက်တစ်ခုကောင်းတာကတော့ခုနရှိမှပြောခဲ့တဲ့ bypass charging ပေါ့ဒီကျွန်တော်တို့ setting တွေက special function ထဲမှာဒီမှာ game မှုတွေကဒါ bypass charging လေးပါတာအဲ့ဒီ bypass charging လေးကို on လိုက်ပြီးသုံးမယ်ဟိဆိုရင် battery ကိုအားမသွင်းတော့ဘဲနဲ့ဒါတိုင်းဖုန်းကိုသုံးလို့ရတာဖြစ်တဲ့အတွက် battery ရဲ့ life cycle battery လည်းတက်တန်းပူပူကြာရှည်ခံနိုင်တယ်လို့ဖုန်းရဲ့အပူလည်းချွတ်ချနိုင်တယ်ဆိုပြီးသူတို့က special ကြီးညာထားတယ်အဲ့ဒါတွေကြောင့်ဒါ mobile legend ဆော့မဲ့သူတွေအတွက်ကတော့တော်တော်မိုက်တယ်လို့ကျွန်တော်ပြောတာပန့်ချီကတော့ကျွန်တော်ရှိမှဆင်ပြခဲ့တဲ့အတိုင်း 40 fps နဲ့လက်ခံတယ်ဆိုရင်အဆင်ပြေတယ်ဂျာရိုတော်တော်ပေါ့ပါဆော့လို့ရတဲ့အနေအထားမှာဖြစ်တွေ့ရပါတယ်နောက်ပါဝင်တဲ့ battery 9000 mAh 45 watt ချက်ဆိုတာဒါအကောင်းဆုံးမဟုတ်ရင်တော့အကောင်းဆုံးထဲမှာပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ဟိုနည်းနည်းကြီးများနေတဲ့သူတွေအတွက်က190Hz refresh rate ပါပေမဲ့ AMOLED မဖြစ်တာကြီးကိုထောက်ပြစရာတော့ရှိတယ်ဒါပေမဲ့ကျွန်တော်ကတော့ဟို mobile legend ဆော့မဲ့သူပဲဖြစ်ပါအောင်ဆိုအဓိကသူ့မှာပါတဲ့ bypass charging ရတာကိုအရင်သဘောကျတယ်လို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းမိုင်ပါခင်ဗျာ